ုတ်ကဲ့မင်္ဂလာပါရှင်။ဒီမှာတော့ဒီ background တစ်စီးရဲ့မှာအမြင်အလုံးကြီးတာဖြစ်တဲ့နေရာရပါ။ဒီမှာဒီမှာဆိုလို့ရှိရင်အရင်ကတော့ဒီသွားဒီနာပေါ့နော်။ဒီ vitamin နဲ့ပတ်သက်တဲ့ဟာလေးတွေဖြစ်တယ်။ပြီးတော့ကြောက်အမြင်ချစ်ဖြစ်တယ်။ဒီမှာပုံမှန်ဆိုရင်တော့ကြောက်ကတစ်နှစ်တစ်ခါလောက်ပဲချစ်ဖြစ်တယ်။အချစ်တဲ့ခါကြလို့ရှိရင်ဒီသွေးလေးထွက်တယ်။နည်းနည်းကြောက်ချစ်တာတော့ပုံမှန်ဆိုနည်းနည်းလေးတော့ကျင်တာပေါ့နော်။အဲ့လိုတော့နည်းနည်းကြောက်တယ်။ဒါပေမဲ့လည်းလှကျွန်တော်အမြင်ချစ်ဖြစ်တယ်။ဒါပေမဲ့အခုဒီတစ်ခါကြတော့ကြောက်ချစ်တာနဲ့တူတယ်ဒါပေမဲ့တော့ကြောက်ချစ်တာလို့လည်းမနာပဲနဲ့ဟိုအချိန်ကုန်တဲ့အရင်သက်တာရယ်ပေါ့နော်ဟိုအစာလေးတစ်ခုလို့ဖြစ်တယ်အားလေးကပါလေးလဲဆိုတော့ EMSF လို့လို့ခေါ်ရပေါ့နော်အခုအားဒီနေ့အားလေးဆက်လို့ကြည့်ရအခါမှာအရင်အဆင်ပြေရယ်ကြောက်ချစ်တာလို့လည်းမနာဘူးသွေးလည်းမထွက်ဘူးပြီးတော့သွားရလဲချက်ချင်းဖြူသွားရယ်ပြီးတော့အချိန်နဲ့အရင်ကုန်သက်တာရယ်အဲ့ဒါကြောင့်အခုဒီဟာလေးတော့အရင်ကြိုက်ကြအရင်လည်းအဆင်ပြေရယ်ပေါ့နော်ဘာဖြစ်ညီမဒီဝိုက်တနင်းအမြင်လုတဲ့အခါကျတော့သွားခါကျလို့ရှိရင်ဒီမဆိုင်ဖြစ်ဘူးခုဒါလေးလို့ကြည့်ရအခါမှာလဲကိုဝိုက်တနင်းလုတာကြပါမယ်သွားလေးချက်ချင်းပြန်ဖြူသွားတော့တွေ့ရတယ်အဲ့ဒါကြောင့်အရင်သဘောကျပါရှင့်